စကိုင်းတိုင်းမင်းကင်းမြို့နယ်စနပြင်းရွာမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်တွေကိုဖေဖော်ဝါရီလ9ရက်နေ့မနက်3နာရီလောက်မှာမင်းကင်း PDF ကဝင်ရောက်တိုက်ခတ်ခဲ့တယ်လို့သိရပါဗျ။ယောက်ျားစနစ်နဲ့ဝင်တိုက်ခတ်တာဖြစ်ပြီးတော့စစ်ကောင်စီဘက်က3ယောက်သေပြီးတနက်2လက်တိုက်စီရမိခဲ့တယ်လို့မင်းကင်း PDF အဖွဲ့ဝင်တယောက်ကဆိုပါတယ်။ချင်းရွှေမြင့်အတွင်းစံတက်လာတဲ့စစ်ကောင်စီရဲရင်ကိုလည်းဒေသခံပကဖတွေပူးပေါင်းပြီးတော့လက်နက်ကြီးတွေနဲ့မိုင်းဆွဲတိုက်ခတ်ခဲ့တာကြောင့်စစ်ကောင်စီတပ်သား2ယောက်သေဆုံးပြီးကုန်းချောင်းမိုင်းဆွဲရမှာတော့9ယောက်သေဆုံးပြီးဒဏ်ရာရသူများတယ်လို့မင်းကင်း PDF တပ်ဖွဲ့ဝင်တယောက်ကပြောပါတယ်။